ကြောက်ရိုင်းတုံးတွေစုထားတယ်နှစ်မကွေးကြောက်ရိုင်းတုံးဗိုလ်ချုပ်အောင်ဆန်းကိုချစ်မိလို့ထင်ပါမကွေးဟာနှစ်ဖူးစာရှိတဲ့မြို့အောင်လန်နတ်မောက်ရေနံချောင်းနဲ့6အပူပိုင်းနေဆိုပေမဲ့ဖျားကြွလို့ကြည်ညိုခဲ့ရခင်များဖွားလို့ချစ်ခဲ့ရဗိုလ်ချုပ်ရှိလို့လေးစားရတဲ့မြို့အော်တိုင်းတကာတိုင်းနေတယ်ဒီတိုင်းကလည်းခေတဲ့တိုင်းမဟုတ်စံတကူးနဲ့ကျောင်းဆောက်ပြီးကျောင်းတော်ရရှိတဲ့မကွေးတိုင်းကိုမဘွေးတိုင်းလောက်သူတွေကိုလည်းယုံမိတယ်ရွှေဆက်တော်မှာရေတွေကြီးတော့ရင်ထုမတက်နာရတယ်လို့ငလင်ဘေးကြောင့်အသက်ဘေးနဲ့ကြုံရတဲ့တဲမစီမဆိုင်အဲ့ဒီမျိုးလေးကိုစိတ်ပူမိတယ်ရေစက်တွေမကုန်သေးရင်တော့ကျောင်းတော်ရလည်းတက်ချင်တယ်ရွှေဆက်တော်လည်းဖူးချင်တယ်ဗိုလ်ချုပ်ကိုလည်းမြင်ချင်တယ်ဗျာငါးမြင်းဆောင်သားရှစ်မြင်းဆောင်ကိုစိတ်ပူရတာလူနာချင်းချင်းဖေးမတဲ့သဘောပါစစ်ကြီးလည်းပြီးချင်ပြီချစ်ခီးလည်းနီးချင်ပြီစစ်ကြီးလည်းပြီးချင်ပြီချစ်ခီးလည်းနီးချင်ပြီမကွေးရေစဘာရွှေဝါဝင်းစေသောစကားတစ္ဆာတည်စေသောမကွေးရေစဘာရွှေဝါဝင်းစေသောစကားတစ္ဆာတည်စေသောဂျဘိုး